အားလုံးပဲမင်္ဂလာပါစုကွန်ပျူတာ technology Burmese channel လေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါဗီဒီယိုလေးထဲမှာတော့အမကထပ်ပြီးတော့ပေါ့နော်ရှင်းပြချင်တာလေးရှိလို့ပေါ့နော်ဒီဗီဒီယိုကိုအမကလုပ်လိုက်ရခြင်းဖြစ်ပါတယ်ပေါ့နော်ဒီအမတို့ရဲ့ဟိုပါပေါ့ Copier ဆက်ကြီးမှာပေါ့စာရွက်ထည့်တဲ့ဘန်း၄ဘန်းရှိတယ်ပေါ့တချို့အမဆိုင်ကိုလာတဲ့ customer တွေပေါ့နော်သူတို့ကA5 size လေးပဲလိုချင်တယ်တချို့ကလည်း letter size လေးပဲလိုချင်တယ်ပေါ့နော်အဲ့ဒါလေးကိုမိတူကူးပေးပါဆိုရင်ဘယ်လိုလုပ်ရမလဲပေါ့နော်A5 size ဆိုတာကဒီအမတို့ A4 နှစ်ချိုးပေါ့နော်ဒီလိုမျိုး A4 တရွက်ကိုအလယ်ကနေအညီအမျှခောက်လိုက်လို့ရှိရင်ပေါ့နော်ဒီလိုမျိုးထွက်လာတဲ့စာရွက်လေးအဲ့ဒါကိုဒီလောက် size ပေါ့တဝက် size ပေါ့အဲ့ဒါကို A5 လို့ခေါ်တာပေါ့သူတို့က A5 size လိုချင်တယ်ဆိုရင်မဘယ်လိုလုပ်လဲဆိုတော့A5 စာရွက်လေးကိုနှစ်ခါကူးလိုက်တာပေါ့နော်ဒီ Copier ဆက်ထဲမှာ scanner ပေါ်တင်ပြီးတော့ပထမတစ်ခေါက်ကူးတယ်ပြီးရင်ဒုတိယတစ်ခေါက်နေရာပြန်ချပြီးတော့နှစ်ခါကူးတယ်ပေါ့နော်နှစ်ခါကူးပြီးတော့ထွက်လာတဲ့စာရွက်လေးတွေကိုအမကအလဲရနေပြီးတော့ဗောနော် A4 နဲ့ပဲထုတ်တာပါ A4 စာရွက်နဲ့ပဲထုတ်ပြီးတော့အလဲရနေပြီးတော့အညီအမျှကတ်တာနဲ့ပြန်ဖြတ်တာဗောနော်အဲဆိုရင်A5 size စာရွက်လေးနှစ်ရွက်ရလာတာပေါ့အပေါ်တစ်ပိုင်းအောက်တစ်ပိုင်းအဲ့လိုမျိုးလေးရလာတာပေါ့နော်letter ဆိုရင်လည်း letter size လိုချင်တဲ့တချို့ customer တွေကဟိုကပ်ပြီးကပ်ပတ်ပေါ့နော်letter size လေးပဲလိုချင်တယ်မိတူကူးပေးပါဆိုလို့အဲ့ size တိုင်းလေးပဲလိုချင်တယ်ဆိုအမကတော့ကတ်တာလေးနဲ့ဖြတ်ပေးလိုက်တာပဲပေါ့နော်ဒီလိုစာရွက် size တွေကလည်းမရှိဘူးဆိုတော့လေပြီးတော့နောက်ထပ်အမပြောချင်တာကဒီအမတို့ရဲ့ဆက်ရဲ့ဘေးဘက်မှာပေါ့နော်လိုမျိုးဘန်းလေးတစ်ခုရှိပြီလေဒီဘက်ချမ်းပါလေဘေးဘန်းပေါ့အဲ့ဒါကိုဒီလိုလေးထုတ်လိုက်မှာเนาะဒီလိုကလပ်ပြီးတော့ဒီလိုလေးเนาะဒီဟာလေးကိုဒီလိုလေးဆွဲထုတ်လိုက်ရုံပြီးရင်ဒါလေးကိုဒီလိုလေးဆွဲထုတ်ပြီးရင်ဒီမှာဒါလေးကိုဒီလိုလေးဆွဲလိုက်မှာเนาะအဲ့တော့ဒီဘက်ဘေးဘန်းကဘယ်လိုမျိုးတွေဘယ်လိုစာရွက်တွေကိုထုတ်လို့ရလဲဆိုတော့ဥပမာအမတို့ကဒီလိုမျိုးစာရွက်တွေရေမွှေးကတ်ပေါ့နော်ပြောရမယ်ဆိုရေမွှေးကတ်တို့ပြီးရင်ဟိုဂတ်ထုစာရွက်တွေပေါ့ဂတ်ထုစာရွက်တွေတို့စာရွက်အထုတွေပေါ့နော်အဲ့လိုစာရွက်အထုတွေကိုထုတ်တဲ့အခါကျရင်ဒီလိုဘေးဘန်းကိုပုံးတာပေါ့နော်ဒီလိုလေးနေရာချလိုက်တာဒီမှာပြရဲ့အထိန်လေးပါတယ်နော်ဘယ်လိုမျိုးဆွဲညှိပြီးလို့ရတယ်နော်ဒီလိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးဒါအမတို့ကဖိတ်စာတွေထုတ်တဲ့အခါကြလို့ရှိရင်ဒီလိုမျိုးစာရွက်တွေကိုပုံးတယ်ပေါ့နော်ဒီလိုရေမွှေးကက်လေးတွေကိုပုံးတယ်ပေါ့အလှဖိတ်စာတို့အစရှိပဲဖြစ်ပေါ့နော်တခြားဟိုဖိတ်စာမျိုးမျိုးကိုဒီလိုမျိုးရေမွှေးကက်လေးတွေနဲ့ပုံးတာပေါ့နော်ပြီးတော့ဒီအပေါ်မှာလဲပေါ့နော်အမတို့ဒီမှာမိတ်တူကူးတဲ့နေရာလေးတစ်ခုရှိပြီတယ်နော်အဲ့ဒီမှာအမတို့ကစာရွက်ကိုဒီလိုမျိုးပုံစံလေးပေါ့နော်ထားလိုက်မှာပေါ့ဒီမှာကူစာရွက်ဆိုင်နဲ့အညီချိန်ညှိပေးလို့ရတဲ့ခလုတ်လေးလည်းရှိတယ်နော်အဲ့ဒါလေးကိုဒီလိုလေးဆွဲချဲလိုက်မယ်ပြီးရင်ဒီမှာဒီစာရွက်လေးကိုနေရာချမှာပေါ့နော်စာရွက်လေးချတာအဆင်ပြေတယ်ဆိုလို့ရှိရင်ဒီမှာမီးအစိမ်းလေးလင်းမယ်နော်ပြီးတော့လည်းဒီမှာဒါကိုဒန်လေးနှိပ်လိုက်မယ်နော်ပြီးရင်ဒီ finishing ဆိုတဲ့နေရာမှာ collect page order ဆိုတဲ့ဟာလေးပေါ်လင်းမယ်နော်အဲ့ဒါဆိုရင်အဆင်ပြေပြီမိတ်တူတူလို့ရပြီနော်ပြီးလို့ရှိရင်ဒီမှာဒီပုံစံဆိုလို့ရှိရင် paper select ဆိုတဲ့နေရာမှာအမတို့က A4 downline လေးကိုရွေးပေးမယ်နော်ပြီးရင်ဒန်ကိုနှိပ်မယ်ပြီးရင်ဒီမှာကိုဘယ်နှရွက်ထွက်ချင်လဲဆိုတာကို comment ပေးလို့ရတယ်ပေါ့နော်ပြီးရင်အမ step ကိုနှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာစာရွက်လေးတွေထွက်လာပြီပေါ့နော်ပြီးတော့အမပြောချင်တာလေးတခုရှိတာပေါ့နော်အဲ့ဒါကြတော့အမတို့ရဲ့ဒီ Copier ဆက်ကနေထုတ်လိုက်တဲ့ဆေးပါးနဲ့ဒီအမတို့ color printer ကနေထုတ်လိုက်တဲ့ဆေးပါးကမတူဘူးပေါ့နော် color printer ကသူကဆေးရည်ထည့်ရတာဆိုတော့သူကနေထုတ်လိုက်တဲ့စာရွက်တွေကြတော့ရေထိတာနဲ့လေစာလုံးတွေကလေပြန့်ကုန်တာပေါ့
အဲ့ဒါကိုအမားတို့ရဲ့ Copier ဆက်ကြီးမှာကြတော့သူကထုတ်လိုက်တဲ့ဆေးပါကြတော့ရေထိလည်းမပြတ်ဘူးပေါ့နော်ပြီးတော့ဆေးပါကလေဒီ Copier ဆက်ကထုတ်လိုက်တဲ့ဆေးပါကဒီ color printer ကထုတ်လိုက်တဲ့ဆေးပါထက်ပိုပြီးတော့စိုးတာပေါ့နော်ပိုပြီးတော့အယောင်ကပိုပြီးတော့အယောင်ပိုပြီးတော့စိုးတာပေါ့color printer ထုတ်လိုက်တဲ့ဆေးရောင်ကြတော့နည်းနည်းမွှေးချောက်ကြီးတော့ဖြစ်တာပေါ့နော်အဲအကြောင်းမတို့ကဒီအလှူဖိတ်စာတွေဘာတွေဒီဆေးပါအမဲနဲ့ပဲထုတ်ရမယ်ဆိုလို့ရှိရင်တော့ဒီမတို့ဒီ Copier ဆက်ကြီးနဲ့ပဲထုတ်တာပေါ့နော်ဒီလိုမျိုးဖိတ်စာတွေဆိုလို့ရှိရင်လည်း color printer ကနေအယောင်မပါလို့ရှိရင်ဒီလိုမျိုး Copier ဆက်ကြီးကနေပဲထုတ်တာများတာပေါ့နော်ဆေးပါအမဲဆိုရင်ပေါ့အဲဆိုရင်ဘူးက quality လည်းကောင်းတယ်ပေါ့နော်ဟိုရေထိရင်လည်းစာလုံးတွေပါတယ်ပြန့်သွားတာတွေပါတယ်မရှိဘူးပေါ့နော်အဲ့ဒါလေးကိုအမကပြောချင်လို့ပေါ့နော်ဒီဗီဒီယိုလေးကိုလုပ်လိုက်ရခြင်းဖြစ်ပါတယ်အမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်အမရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်တတားပါ